Option Trading for Beginners မတ်လ၁၈ရက်နေ့မှာတော့တရက်ထက်မှာပဲ2200ဝန်းကျင်မြတ်တော်ပါတယ် Apple Store Share ဘာကြောင့်ထိုးတက်တာလဲ Apple Store Share ထိုးတက်တဲ့နေရာမှာသတိထားမယ့်အချက်တစ်ချက်ပြောမယ်ဗီဒီယိုလေးအစုံမှာတော့ဆရာထွေးလုပ်နေတဲ့ Option နှစ်ခုအကြောင်းပြောမယ်ဒီနေ့ S&P 500က 0.56% တက်တယ်မနေ့ပိုင်းမှာကြပြီရောညနေပိုင်းကျပြန်ပြီးတော့တက်လာတယ်။လွန်ခဲ့5ရက်မှဆိုရင် SME 5ရက်ကျနေတာ။ကျနေတာဒီမှာပြန်ပြီးတော့ခုန်တက်တယ်။အဲ့ဒါဘာကြောင့်လဲ။ Nasdaq ရဲ့ဒီတိုင်းပဲမနေ့ဘက်မှာကြပြီရောညနေပိုင်းကျခုန်တက်တယ်။ 0.39% နဲ့ပိတ်သွားတယ်။လွန်ခဲ့5ရက်ကြည့်တယ်မဆိုရင် Nasdaq ကကျနေတာနော်။ 0.23% လွန်ခဲ့5ရက်ကျ။ဒီဟာကြတယ်ပြီးခုံတက်တယ်ဒီလိုခုံတက်လာနေရှိရော 0.23% ပဲကြတာနောက်ဘုဆိုဒီတက်ပို့ပြီးတော့ကြအောင်မှာဒေါင်းကျုံကြီးဒေါင်းကျုံမနက်ပိုင်းမှာဘာမှတိတ်မလှုပ်ပြီးွားရင်ညနေပိုင်းကျပို့ပြီးတက်သွားတယ်လိုခဲ့ငားရဲမှာဆိုရင်ဒေါင်းကျုံကကြတယ်ကြပြီးဒီခုံတက်တယ်အဲ့လိုခုံတက်တဲ့ဟာတွေကဒေါင်းကျုံရော Nasdaq ရော S&P 500ရောခုံတက်တယ်အားလုံးတူတူပဲဒါကြောက်တယ်Apple နဲ့ Alphabet Google ကုမ္ပဏီနှစ်ခုကြောင့်ပါ Apple Store Share ကတရက်ထဲမှာပဲ 1.86% ထိုးတက်ပါတယ်လွန်ခဲ့5ရက်မှာတော့ 1.86% တက်တယ်ရည်ရသူတိတ်မှာတော့ Apple Store Share ကျနေလို့ပဲဒီလိုမျိုးပြန်တက်လာတာ Uptrend ဖြစ်နေပြီလားအထူးသတိထားမယ်အချက်တစ်ချက်မပြောခင် Alphabet Store Share ကြည့်တော့ Alphabet အဲ့လိုပဲလွန်ခဲ့5ရက်တုန်းမှာပဲ 5.74%တက်ပါလေဒါတော်တော်ခုံတက်တယ်ခေါ်တယ် Alphabet နဲ့ Apple Store Share ဆိုတော့တောင်းတိတ်ပြီးတော့မလှုပ်ဘူးသူကဖြည်းဖြည်းချင်းတက်ရတဲ့ဒါမှမဟုတ်ဖြည်းဖြည်းချင်းကျဒီလိုမျိုးလုံငယ်ငါးအတွင်းမှာခုံတက်ဆိုတာတည်င်းအရန်ထူးကြတော့ဖြစ်ပါလေရည်ရသူတိတ်ဆိုရင် Alphabet က 6.41% ပဲတက်ပါလေအဲ့လောက်ကြည့်ကြပြန်ငါးအတွင်းမှာ 5% ကျော်တက်တယ်ဆိုတာနည်းနည်းတော့မဟုတ်ဘူးနော်ဆရာပိုင်ထားတဲ့ Alphabet Store Share ဆိုရင်ရော 41.5%ရက်သွားပါတယ်အဆောက်အအုံ1000ကျော်နဲ့ရင်းထားတယ်အခုတန်ဖိုးတက်လာတော့14000ကျော်15000ဝင်းကျင်မှာဖြစ်သွားပါတယ်ဆရာရောက်မလားဘယ်ရောက်မလဲ Store Share တခုကကိုဝယ်ထားပြီးတော့ 41% တက်သွားတယ်အဲ့ဒါရောင်းတင်တာမူးတည်တယ်မကောင်းတဲ့ကုမ္ပဏီဆိုရင်ချက်ချင်းရောင်းတင်ပါလေကောင်းတဲ့ကုမ္ပဏီဆိုရင်မရောင်းဘူးဆရာက Alphabet က Under Value ဖြစ်နေတယ်ထင်တယ် Under Value ဖြစ်နေဆိုတော့ဘယ်ရောက်မလဲမွမ်းမိရတဲ့အေကိုဒေါ်လာ9တိန်းနဲ့ဝယ်ထားတယ်ဒေါ်လာ10တိန်းဖြစ်သွားတယ်6တိန်းဖြစ်သွားရောက်မလားဘယ်ရောက်မလဲဝမ်းမိရတဲ့အေကဝမ်းမိရတဲ့အံကြတီးတဲ့အတွက်ကြောင့်ဝမ်းမိရမရောက်မချင်းမရောက်ဟုတ်တယ်မလားကိုဘလောင်းနဲ့ပဲဝယ်ထားဝယ်တာကိုကိုပြောရမယ်ဝမ်းမိတဲ့အေကဒေါ်လာ3တိန်းနဲ့ရထားရအောင်မှဒေါ်လာ6တိန်းဖြစ်သွားတယ်နှစ်ဆဖြစ်သွားတယ်မရောက်နိုင်ဘူး9တိန်း10တိန်းကိုယ်တိုင်မရောင်းနိုင်ဘူးเนาะဝမ်းမိနေရအနည်းဆုံးရမှာရောင်းမှာပေါ့ဘာကြောင့်လဲဆိုတော့ကိုယ်ဝယ်ထားအိမ်ကဝမ်းမိနေတန်တာတိတဲ့အတွက်ကြောင့်ဝမ်းမိနေအနည်းဆုံးရမှာရောင်းမယ်ကောင်းတဲ့ကုမ္ပဏီဆိုရင်ဝမ်းမိနေရနေပြီးတော့2မီလီယံ3မီလီယံဖြစ်ပေါ်ကအရန်လွယ်တယ်အဲ့ဒါကြောင့်သူ့တန်ဖိုးကအများကြီးတက်နေမှာဆိုရင်တော့ကိုယ်ရောင်းဖို့ reason ဆိုတာဘလောက်ပဲမြတ်နေပါမစေရှိတော့မှာမဟုတ်ပါဘူးအဲ့ဒါကြောင့် store share ကောင်းကောင်းဘယ်လိုဝယ်ရမလဲဆိုတာတိဖို့အရန်လိုအပ်ပါတယ် store share ကောင်းလားမကောင်းတိကျဲဆိုရင် store investing တင်တော့တက်ရပါတယ် store share ကောင်းလာတော့မှ store share တန်ဖိုးတိဝယ်လို့တဲ့ store share တန်ဖိုးတိတော့မှာပဲဘယ်အချိန်မှဝယ်ရမလဲဘယ်အချိန်မှထွက်တယ်လဲဆိုတာတိမှာမကြာမီမှာဆရာ fundamental stock valuation course ကိုတည်ချာချာတင်ပေးပါမယ်အဲ့ဒါကြောင့်အဲ့ဒီတင်နံပါတ်ချင်း stop investing call option put option advance option ပြီးရောက်တက်ထားပါဆရာ trade လုပ်နေတဲ့ option တစ်ခုကိုလက်ဆောင်မယူခင် Apple Store Share Alphabet Store Share ဘာကြောင့်ထိုးတက်လဲဆိုတာကြည့်ကြအောင် Alphabet Store Share ထိုးတက်ပါတယ်ဘာကြောင့်ဆို Apple နဲ့ Alphabet Google နဲ့စကားပြောနေ Alphabet Gemini AI ကို Apple phone တွေမှာ iPhone တွေမှာ install လုပ်ဖို့အတွက်ပြောနေပါပြောရမယ်ဆိုတော့Gemini AI ကို iPhone တွေမှာတောက်လျှောက်လူလိုက်လူလိုက်၃ရာအောင်ဆိုပြီး Apple က Google ကိုစပြီးတော့ကမ်းတတ်ပါလေ။ဒါအရင်အရေးကြီးရေနော်။အကယ်၍စဉ်းစားလိုက်။
alphabet gemini ai อ่ะ app มาดูได้ดูได้ต้องอย่ามาส่วนเนาะ google ด้วยยังก้าวมาเลยอะคือเลชิอ่ะ safari browser มาส่วน google alphabet default browser ဖြစ်တယ်ဟုတ်တယ်မလားအဲ့ဒါလားအလကားဖြစ်တာမဟုတ် google နဲ့ app နဲ့အတူတူပေါင်းပြီးတော့ default browser လုပ်ထားတာအဲ့လိုလုပ်ထားရတဲ့ကြောင့်ดูได้ดูได้ google ဆက်ပြီးတော့တုံးတယ်တခြား internet browser မတုံးဘူး microsoft bing တို့ yahoo တို့တခြား browser တွေဆို customer ရတတိယအောင်မရတော့ဒါက Google ကအရင် monopoly ဖြစ်နေတဲ့ search engine power ကိုပြောတာပါအဲ့လိုမျိုးပဲ Apple ကလာ Gemini AI ကိုတုံးမယ်ဆိုရင်哦လူတိုင်းလူတိုင်း Google Gemini AI ပဲတုံးတော့မယ်အဲ့ဒါကြောင့် Alphabet Search တက်တယ်ပြီးဝရင် Apple ကလည်းတက်တယ်လူတိုင်းလူတိုင်းက AI ဖြစ်နေချိန်မှာ Apple တရားပဲ AI ကိုဘာမှပြเสียမှာမရှိဘူးရတူတဲ့မှာတခြား store share ထိုးတက်တဲ့အချိန်မှာ Apple store share ကျနေတယ်။ဘာကြောင့်လဲဆိုတော့ AI အကြောင်းမပြောဘူးပြီးတော့ Apple iPhone စေးစရာတရုတ်ပြည်မှာကျနေ။အားလူလည်းလူသား Apple ကိုစိတ်မရှိတော့ပြီးတော့ Apple store share over value ဖြစ်နေတယ်။အခုမှပဲ fair value ပြန်ဖြစ်လာ under value မဖြစ်သေးဘူးနော်။ Apple က electric car တွေကို focus မထားတော့ဘူး။ Ferrari 28ရဲ့ဒီမှာစပြီးပြောတယ်electric car အိမ်မက်တွေကိုဖြတ်သိမ်းနိုင်မယ်။ရှိမ effort တွေအားလုံး AI မှာထည့်နိုင်မယ်။ AI ကို Apple ကအရင် serious ဖြစ်နေပါပြီ။အားကြောင့် Apple ကနည်းနည်းပြန်ပြီးတော့တက်လာတယ်။ Apple ပြန်ဖြစ်မလားဆိုစောင့်ကြည့်ရမှာပါ။ Apple Store မှာဝင်ခင်ပလေးတက်ရင်တတိထားမယ်အချက်တစ်ချက်ပြောမယ်။ Apple နဲ့ Google နဲ့ပေါင်းမကိစ္စဟာဖြစ်ချင်မှာဖြစ်မှာပါ။ဘာကြောင့်ဆိုတော့ company ကြီးတစ်ခု Apple iOS ပိုင်တယ် Google က Android App Store ပိုင်တယ်အဲ့နှစ်ခုကပေါင်းလိုက်မဆိုရင်ဒါ Monopoly သဘောဖြစ်သွားပြီအဲ့ဒါကြောင့် Google Alphabet Gemini AI က Apple Operating System မှာတုံးရမရဆိုတာမပြောတတ်သေးပါဘူးအကယ်၍ဒီနှစ်ခုပူပေါင်းရမယ်ဆိုရင် Apple နဲ့ Google ရဲ့အနာဂတ်ကပိုပြီးတော့ကောင်းသွားပါပြီအထူးသဖြင့် Alphabet Gemini AI က MicrosoftChat GPT ကကြော်ွားနေပါလေဒီလိုပြော Apple နဲ့ Alphabet Google Store Share ဝယ်ရမလို့မဆိုလို့နော်ဒါပြထားတယ်ဆိုတာဆရာဘာဝယ်ထားတယ်ဆိုတာပြောပါ Google Alphabet Store Share ဝယ်စရာမလိုပါဘူးဝယ်ရမယ်ဝယ်ဆရာဘယ်တော့မှမတိုင်တော့ဘူးကိုယ့်အကူတည်ချာချာလေ့လာပြီးတော့ Store Share ပညာတတ်ပြီးတော့မှဒီ company ကောင်းတယ်ဆိုတာကိုယ့်အကူတည်ချာချာသိပြီးတော့မှဝယ်တာအကောင်းဆုံးပါApple Store ရတက်နိုင်တဲ့နောက်ထပ် reason တစ်ခုကတော့ Apple ကဂျွန်လာမှာ AI ဘာရဲ့အလုပ်လုပ်နေဆိုတာမကြားမိမှအနောက်ဆုံးတော့မှာဂျွန်ဆိုတော့တိတ်ပြီးတော့မလိုတော့ဘူး April May June 3လပဲလို့တော့လေ3လအတွင်းမှာ Apple Store ရအမျိုးမျိုးပြောင်းလဲနေပါလေလူတွေက expectation ရှိရဲ့ဂျွန်လာမှာ AI နဲ့ပတ်သက်ပြီးတော့တခုထွက်လာမှာပဲဆိုပြီးတော့ Apple Store ဂျိုဝယ်ဝယ်ထားနိုင်မယ်အဲ့လိုဝယ်ထားအခါကျရင် Apple Store တက်လိမ့်မယ်အဲ့လိုတက်မယ်ယုံကြည်ရဆိုရင်တော့ Apple Store ရှာမဝင်ခင်အရင်နေ့နည်းနည်းနဲ့မြတ်မြတ်ပို့ပြီးမျက်နှာနေလိုက်ရှိရပါတယ် option ဆရာရဲ့ option trading ပေးထုံမှန်ပါတယ်ပေးထားတဲ့ option တစ်ခုကိုလက်ဆောင်ပေးမယ်နံပါတ်1ကတော့ Apple 170 strike price call option match လရှိရနေမှာ $12.98 ပဲရှိတယ်တော့ပါနိုင်ဆိုရင်တရားနဲ့မြောင်းနိုင် option တစ်ခုကို1298ပဲရှိပါနေတယ် master ရှေ့ရနေမှာပေးထားပါနေ့ရက်ထက်မှာပဲ 14.65 တက်သွားပါတယ်ပြောမှဆို 12.87% တက်သွားတဲ့6ရက်တွင်မှာပဲ 13.97% တက်သွားပါတယ်7ดอลลาร์ဖြစ်သွားပြီเนาะစောစောက12.98ပဲရှိသေးတယ်ดอลลาร์1298ยีนได้อ่ะเนี่ย6ရက်အတွင်းမှာပဲ1298อ่ะ1900ဖြစ်သွားတယ်ပြောရမယ်ဆိုတော့1000ยีนได้မှာဆိုရင်310ဝင်းကျင်မြတ်သွားတာပါအဲ့လိုမြတ်ကျင်လို့ရှိတာကိုမအမရေးတာပါ call option ဆိုတာပါတယ် call option ဆိုတာ store share တက်လေးဒီပို့ပြီးတော့အစာပေါင်းမြတ်စွာတက်နိုင်တဲ့ option ကို call option ကိုခေါ်ပါတယ်ข้อ option ตะคู่ဝင်ออกมาဆိုရင်တော့
stock share အခုတရားဝယ်တာနဲ့ဆင်တူပါတယ် Apple stock share အခုတရားဝယ်မယ်ဆိုရင်တော့ဒေါ်လာ 18,000 ရေးရမယ် call option ဝယ်မယ်ဆိုရင်ဘယ်တော့မှမရေးရဘူး 1,298 ပဲရေးရတယ်6ရက်အတွင်းမှာပဲ 31% ဝင်ကျင်ထိုးတက်သွားပါ stock price 170 expiry date က August 16ဘာဆိုလို့လဲဒီ call option က August 16ရက်နေ့မှာ expiry date ဖြစ်သွားမယ်ပြောရမယ်ဆိုတော့ August 16ရက်နေ့ဆိုရင်ဒီ call option မရှိတော့ဘူး stock price 170အခု Apple Store share 190ကျော်ဖြစ်သွားပြီ expiry date ဒီ call option ခြံထားမယ်ဆိုရင် Apple Store share 190ကျော်ဖြစ်သွားမယ် Apple Store share 180ဖြစ်မယ်200ဖြစ်သွားမယ်ဘလောက်ပဲဖြစ်နေပါစေအဲ့ Apple Store share အခုတရားကိုကိုကဒေါ်လာ 19,000 ပဲပေးစရာလိုတယ် Store price 190ဖြစ်တာကိုအဲ့ရော Apple Store share August 16ရက်နေ့မှာ200ဖြစ်မယ်2000ဖြစ်မယ်ဆိုရင်ကိုက2000ပေးဝယ်စရာမလိုဘူးဒေါ်လာ 19,000 ပဲပေးစရာလိုတယ်အဲ့ဒါကြောင့်ဒီ call option တန်ဖိုးက August 16ရက်နေ့မှာဘလောက်ဖြစ်မလဲ2000ရနေပြီးတော့ 19,000 နှုတ်လိုက်3,000ဒေါ်လာ3,000တန်ဖိုးရှိပါနေမယ်အဲ့ဒါကြောင့် stock share တန်ဖိုးတက်လေတယ် call option တန်ဖိုးကတက်လေတယ်ပါ option number 1 apple stock price 175 august 16နေ့မှာ expiry date ဖြစ်မှာအဲ့ option ကို march 17ရက်နေ့မှာဆရာ option trading petroleum အလက်ပေးတယ်အဲ့ရော level point တူတူပဲရှိသေးတယ်4ရက်အတွင်းမှာပဲ21.8% ထိုးတက်သွားပါတယ်13.8%ဖြစ်သွားတယ်ပြောရမဆိုတော့1000ရင်းနောက်မဆိုရင်ဒေါ်လာ220ဝင်းကျင်မြတ်သွားတာပါအဲ့ဒါကြောင့် option ကိုလူရဲ့သဘောကျကြတယ်အရင်နည်းနည်းနဲ့အများကြီးအများကြီးမျက်နှာနဲ့အချိန်တိုတွင်းပါမယ်မျက်နှာတော့ stock share ဝင်နောက်မဆိုရင်အဲ့လောက်ထိမြန်မာမဟုတ်ဘူး21.8%ဆိုတော့မဖြစ်နိုင်ဘူး stock share ဝင်ထားမှဆိုရင်တော့မှဒေါ်လာ19,000ကျော်ရင်ပြီးတော့မှဒီ call option တခုဝယ်ရတဲ့ညီမမှာအဲ့ဒါကြောင့်ပတ်စံနည်းနည်းပဲရှိရတူတယ်ဆိုရင် option လုံးဖို့ညီတိုင်းရှိပါတယ် option ပညာမတက်ခင် stock investing ပညာတက်ဖို့လိုအပ်တယ်ဘာကြောင့်ဆိုကောင်းတဲ့ stock share နေမယ် option လုံးတက်ပါတယ် trading လုပ်ရတဲ့နေရာမှာ cut loss မြင်မြန်လုံးတက်ဖို့အရန်အရေးကြီးပါတယ်လူတော်များပတ်စံရှုံးတယ်ဆိုတာက cut loss မြင်မြန်မလုံးတက်ရတဲ့အတွက်ကြောင့်ပါပြီးတော့ကောင်းတဲ့ဟာတွေဆိုရင်သူကြကြမကင်ထားဘူးကောင်းတဲ့ stock share လေးကောင်းတဲ့ option လေး advance option ဆိုကြကြသူမလုပ်ဘူးအဲ့ဒါကြောင့်အမျက်နေတယ်အရှုံးများတယ်ထွေးထဲမှာအောင်မြင်ခြင်းဆိုအမျက်များရဖို့လိုအပ်တယ်အရှုံးနေဖို့တယ်အရေးကြီးပါတယ်ဆရာဘယ် option ဝယ်နေလဲဆိုတာသိခြင်းဆိုရင် option trading page ကိုကြွားရပါတယ် stock investing တင်တာတက်ပြီးသွားပြီ call option တက်ပြီးသွားပြီ put option တက်ပြီးသွားမှာဒီဟာ join မှာအဲ့ဒါမှမျက်တင်တာနဲ့ပို့ပြီးမျက်ပါမယ်တင်းနဲ့မတက်ပဲနဲ့ join မှာဆိုရောမျက်တင်တော့မျက်မှာမဟုတ်ဘူးပြီးွားရင်ပတ်စံရှုံးဖို့ပို့ပြီးလွယ်လွယ်နေမှာဘာကြောင့်လဲဆိုတော့ဆရာဒီ option ကိုဘာကြောင့်ဝင်လဲဘယ်လိုမျိုးအချိန်မျိုးမှာ profit ယူရမလဲဘယ်လိုမျိုးအချိန်မျိုးမှာ cut loss လုပ်ရမလဲဆိုတာမသိရတဲ့အတွက်ကြောင့်ပါအဲ့ဒါကြောင့် stock investing call option put option တင်းနဲ့တက်ပြီးတော့မှ option trading page ကို join ပါAdvanced page ကို join ရဆိုရော Advanced option တင်တက်ပြီးတော့မှ join ပါ link ကို description ကိုမှာပေးထားပါတယ် call option တင်တက်တက်လိုက်တယ် call option တက်လိုက်တာပို့ရချိုးရင်းရှိတယ်ဘယ်ဟာမျိုးပို့ကောင်းပါလဲဘယ်ဟာပို့ကောင်းလဲဆိုတော့ဆရာကနေ upturn နေကို၅လမ်းနီးလမ်း၅လမ်းရှိတယ်အဲ့ဒီဟာတွေကခင်အကြိုက်ဆုံးဒီကောင်တွေကအရင်အထိရောက်တယ်ခင်အဲ့လို expect မဖြစ်ပေမဲ့ဆရာရဲ့ဒီ upturn ပါလဲအထံမာရီကိုတိချပိုင်တယ်လို့ရှိရင်အရှုံးလုံးဝမရှိဘူး။ဆရာဆရာကြီးကလုံးဝဘာမှနားမလည်တယ်လို့နော်။ဆရာပြောတဲ့အတိုင်းပဲခင်းလိုက်လုပ်ပါတယ်။ဒီဟာတွေကိုအတိချတိချတိုင်းလုပ်တယ်။လုံးဝအရှုံးမရှိဘူး။ Hello ဆရာ CIS store share collect တင်တန်းကိုတက်တဲ့အတွက်ကြောင့်ပေါ့နော်။ကျွန်တော်နှစ်ပတ်အတွင်းမှာ3000ကျော်လောက်မြင့်ပါတယ်ဆရာ။အရင်ကျေးဇူးတင်ပါတယ်ဆရာ။အဆမှာတော့ဆရာကြီးအပေါ်တခါတည်းမဖမ်းနိုင်ဘူးပေါ့နော်။နောက်မှနားထောင်နားထောင်တာနဲ့
ခုဆိုတော့ကျွန်တော်အရင်မဲ့မြင်နေပါပြီဆရာရန်ကျေးဇူးတင်ပါတယ်ဤရှိအတွက်ရန်ကောင်းတဲ့အလုပ်ပါလူတိုင်းလုပ်တင်တဲ့ကောင်းတဲ့ဟာပေါ့နော်အဲ့ဒါဤရှိအတွက်ကောင်းတဲ့အလုပ်ပါကျေးဇူးပါဆရာရန်ကျေးဇူးတင်ပါတယ်ဆရာဆရာစီမာတင်နာမတက်ခင်တော့ကိုယ့်အကူစာအုပ်ဖတ်တယ်လေ့လာတယ်ဒါမဲ့အသေးစိတ်တော့လေ့လာအခွင့်မရှိဘူးဆရာရိစီမာစီတင်နန်းတက်တော့အသေးစိတ်လေ့လာခွင့်ရှိတယ်ပြင်ဆရာဟောပြတဲ့တင်ခန်းစာတွေကအထောက်ကိုရမ်းပြုတ်တယ်ကျွန်တော်အရင်နှောင်းကမလေ့လာခဲ့ဘူးတဲ့အဲ့ penny stock တွေ patron မှာ20အပြင်အရင်နှီးနည်းနည်းလေးနဲ့အမြတ်များများရဲ့ရနိုင်တယ်ကျွန်တော်ဒီနှစ်ပတ်အတွင်းမှာ2000ကနေ3000ဝန်းကျင်လောက်ကျွန်တော်အမြတ်ရသွားပါတယ်ကျေးဇူးပါပဲဆရာဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတဲ့ရည်ရနဲ့ဒီလအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လည်းမရောဘဲနဲ့တင်တာလေအခုတော့အဲ့လိုမြတ်လေဆရာရည်စဲကျေးဇူးပဲဒီညိုရလိုက်လေနိုင်ငံပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်နေတော့ဆရာစားချင်တဲ့ဆက်မလိုက်ဖို့မလို့နော်ဆရာကျေးဇူးတင်ပါတယ်ဆရာရေရှည်ဆရာရဲ့စတော့ရှယ်တင်နေမှာတင်နေတက်ပြီးတော့ကျွန်တော်အခွင့်မပေးရဘဲနဲ့ဘယ်လိုလုပ်ရမလဲဆိုတာလဲဆရာတည်တည်ချင်ချာတင်နာပြီးတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီမှာလဲကောင်းကောင်းကြီးမြုံနဲ့တက်နေပြီဆရာတင်နာတဲ့တင်နန်းကြီးကအသေးစိတ်ဖြစ်တဲ့အတွက်ရှင်းရှင်းလင်းလင်းနားလည်ပြီးမှလုပ်တဲ့အတွက်ကြောင့်မို့အရှုံးနေပြီးတော့အမျက်ကိုများများရရှိတာဖြစ်တယ်ပြီးလို့ရှိရင်ဆရာကစေတနာအပြည့်နဲ့ကျွန်တော်တို့ကိုသင်ကြားပေးတယ်ပြီးရင်မေးတဲ့ question တိုင်းကိုလည်းအချက်ချက်ပြန်လည်ဖြေဆူပြီးတဲ့အတွက်ကြောင့်ကျေးဇူးတင်တယ်ပြီးတော့အမျက်တွေလည်းအများကြီးရရှိတယ်အခုဆိုရင်သင်တန်းတက်ပြီးတော့တစ်နှစ်လောက်အကြာမှာကျွန်တော်နေ့တိုင်းတစ်နေ့တစ်ထောင်လောက်အမျက်ရရှိနေတဲ့ဆရာကြီးဆရာကိုအရင်ပဲကျေးဇူးတင်တယ်ဆရာရိရှိကျွန်တော်ဆရာဗီဒီယိုတွေကိုတစ်နှစ်လောက်ရှိပြီကြည့်ကြတာကျွန်တော်လည်းဆော့နေတာကြာပါပြီဆရာရဲ့မနေ့ကမှ store membership ကို join ပြီးတော့ဆရာရေဒီနေ့ဆိုရင်ကျွန်တော်ဘောကမှာအများဆုံးရခဲ့တာပေါ့တရက်ထဲမှာပဲ3920ကျွန်တော်မြတ်ခဲ့ဆရာရေကျေးဇူးပါပဲဆရာရေနောက်ဆုံးလဲဆရာမမ store membership ကိုကျွန်တော်အများကြီးဝင်မယ်เนาะဆရာเนาะဆရာကိုကျေးဇူးအများကြီးတင်တယ်ဆရာ